ဟယ်လိုမေမင်္ဂလာပါခင်ဗျာညီမတီဗီချွတ်ချွတ်ချန်နယ်လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်เนาะပရိသတ်ကြီးများအတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းလေကြောင့်လေကတော့တောက်တင်းရှေလျာလာတဲ့ပေါန်တန်လေးနဲ့အထာကြကြပူပင်နေတဲ့မော်ရယ်အယ်လီရှာရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာမင်္ဂလာပါပရိသတ်ကြီးတို့ဟေးပုံလေးတွေတိုင်းမှာမော်ရယ်အယ်လီရှာတယောက်ဆွဲဆောင်မှုရှိရှိနဲ့လမ်
ပြည်သူတွေအတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်ခင်ဗျာမင်းသူရင်းကြီးလောက်တဲ့မိုက်ဆာခနာကိုကောက်ကြောင်းလာကိုပိုင်ဆိုင်ထားတဲ့မော်ရယ်အဲလီရှာကိုတိကျမယ်လို့ထင်ပါတယ်နော်မော်ရယ်လောကကိုဝင်ရောက်တာမကြသေးပေမဲ့ပြည်သူအများပြားရဲ့အပေးဝင်ရမှုကိုတစ်ဖြည်းဖြည်းရရှိလာတဲ့မော်ရယ်မှာပဲဖြစ်ပါတယ်ခင်ဗျာရှားကြလေးပြည်သူတွေရဲ့ဝင်အပေးမှုကိုရရှိထားတဲ့သူမှာကတော့ သူမရဲ့ဆက်စည်းကြပြီးမိုက်စာပုံတွေနဲ့ညှိုးအပြင်းပြင်းဆွဆောင်နိုင်သူတွေဖြစ်တာကြောင့်လက်ရှိဖေဖို့စာမျက်နှာမှာရေပန်းစားလူကြိုက်များကပူရိသားတွေဝင်နေကြတာလည်းဖြစ်ပါတယ်ခင်ဗျာသူမရဲ့မိုက်စာပုံတွေကိုလူမှုကွန်ရက်ဖေဖို့ပေါ်တဲ့အများဆုံးတင်လို့ရှိတာကိုတွေ့ရပါတယ်ခင်ဗျာ